သူတို့တားဖာနေရောက်ကဖုန်းနဲ့တိတ်ပြောတာမဟုတ်သူသမီးတန်လည်းသူသိမှာမဟုတ်အဓိကနေအဲ့ချင်းဝူးတန်နေတာပြေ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 ာ Hello Daddy နေစောဆိုတဲ့ကောင်ရင်းတော့ဖဲရတောက်လျှောက်နိုင်တယ်အဲ့ချင်းတော့သူ့ဘေးနားမှာ lucky ဆိုတဲ့ကောင်ရှိတယ် lucky မရှိတော့မှဒီကောင်တောက်လျှောက်ရှုံးတာဆိုတော့ဒီကောင်ရဲ့ဖဲနိုင်တဲ့လေဝချက်က lucky ဆိုတဲ့ကောင်ဖြစ်နိုင်တယ်အဲ့ကောင်စုံစမ်းစမ်းပါဟုတ်ကဲ့ဆက်ဖဲမရှိအောင်ရိုက်တဲ့လေဝချက်ကိုတည်ပြီးဆိုရင်အားကစားဝိုင်းနေမှာအရှုံးနိုင်အောင်ဒီတဲ့ပုံကဖိန်ချုပ်လို့ရပြီကွာဆရာနေစော့ကိုထပ်ပြီးရိုက်စင်ရောကောင်းလားဆရာပြင်းလားငါညမလင်ဒါယူရှိနေတယ်ပြီအဲ့အစီအစဉ်ကဖြစ်မှာမဟုတ်ဘူးမင်းတို့ lucky ဆိုတဲ့ကောင်မှာရအောင်စုံစမ်းတာဟုတ်ကဲ့ဟုတ်ကဲ့အခုပဲရှာလိုက်ပါจักกี้ทำไมไม่รู้ผิดอะไรจ้ะล่ะฉี่นี่เหรอฉี่นี่ก็ตื่นไม่กองว่ะจนดีนี่ปีนอุ่นตั้วไปมาหมดอูเออวัวไปตั้วไล่ดอนี่เนาะวัวๆโกกูชูไล่ปูไปเลยหึเอ้าซูวัวเดียวได้ตั้วมาบ่อ๋อไอ้ลูกเหรอไม่ตั้วขึ้นมาอูအလူရောလည်းမဟုတ်သေးဘူးပါရဲ့ကိုတာတီးရဲ့ပြဿနာနေရင်းညာရင်းဖြစ်ရှင်လို့ပြီးမှပြဿနာမျိုးမဟုတ်ဘူးကြာမှာအဲ့တော့ဘာဖြစ်လဲနော်ပြဿနာဆိုတာလူတယောက်တည်းဖြစ်ရှင်လာတဲ့စာအများကြီးဝိုင်းပြီးတော့ဖြစ်ရှင်လိုက်လို့ရှိရင်ပိုတော့ဉဏ်တည်တယ်ဉဏ်တော့ဉဏ်တာဗောဒါပေမဲ့ဝေါ်မှာအလုပ်တွေကြီးသေးတယ်မဟုတ်လားဘာလုံးမှမရှိဘူးနော်အဲ့ဒီအလုပ်တွေရှိလို့ရှိရင်လည်းဝေါ်မလုပ်လည်းဘာမှမဖြစ်ဘူးဟွန်းဝါဒါပေမဲ့ဘာဒါပေမဲ့လဲလကီနော်လကီကဝဝလကီနားမှာရှုပ်နေရရှုပ်ထုတ်ဆိုပြီးတော့တမင်နှင်ထုတ်ချင်နေရမလား။အော်မဟုတ်ပါဘူး။အဲ့လိုသဘောမျိုးနဲ့မဟုတ်ပါဘူး။ဝဝနေမယ်ဆိုရင်တစ်သလုံးနေလို့ရပါတယ်။ရှင်။အော်မဟုတ်ဘူးနော်။ကျွန်တော်ကဝဝကိုနေထုတ်တာမဟုတ်ဘူးဆိုတော့ရှင်းပြတာကဟိုအတိတ်ပဲတမျိုးဖြစ်သွားရင်ကျွန်တော်တောင်းမှန်ပါတယ်နော်။ရပါရဲ့။လကီအခုဖြစ်တဲ့ပြဿနာကိုဝဝကိုပြောပြပါအောင်။ဝဝရမ်းသိချင်နေပြီ။ဘာဖြစ်တာလဲ။အခုဖြစ်တဲ့ပြဿနာကိုတာတီးရဲ့ခန္ဓာကိုယ်ရဲ့ကိုမကောင်းဆိုးဝါးတကောင်ဝင်ပူးနေတာအဲ့ဒီမကောင်းဆိုးဝါးကိုအမြန်ဆုံးထုတ်ပြမှရမှာနော်ဘို့တရွာလုံးဒုက္ခရောက်ကုန်လိမ့်မယ်ကြောက်စရာလက်ကြီးလက်ကြီးကအဲ့ဒီမကောင်းဆိုးဝါးကိုထုတ်တတ်လို့လားဟုတ်ထုတ်တော့လဲမထုတ်တတ်ဘူးပေါ့ဒါပေမဲ့စူးစမ်းကြည့်ရင်တော့ချမ်းမထင်ဘူးဒါပေမဲ့အခုခတ်နေတာကိုယ်တော်ဒီရဲ့ခန္ဓာကိုယ်ထဲမှာမကောင်းဆိုးဝါးဝင်နေတယ်ဆိုတော့သူ့ရဲ့မိမကိုယ်တိုင်ကလက်မခံဘူးဖြစ်နေတာအဲ့တော့သူ့မိမကိုလက်ခံအောင်လို့အရင်ဆုံးပြောမှရမှာအဲ့ကိစ္စကိုဝဝကိစ္စထားသူ့မိမကိုဝဝရအောင်စီရင်ပေးမယ်နော်ဟိုဝကြည်ကြဲလေလုံအောင်နော်တော်ကြာအဆင်မပြေလို့ရှိရင်ဝဝပြဿနာတက်နေလိမ့်မယ်အခုကျွန်တော်တို့တွေသွားပြီးတော့ရှင်းပြတာတော့မှလေဟိုမကောင်းဆိုးဝါးဒေါသတွေထွက်ပြီးကျွန်တော်တို့ဓာတ်နဲ့လိုက်ခုတ်လို့ဒီမှာမနေအောင်ထွက်ပြေးလာခဲ့ရတာโอ้ลัคกี้เอ๋ลัคกี้รออถามันแน่ลุนี่มาบ่ตู้ไอ้หมอตัดพี่รอตู้เร่ก็ไม่ก้าวซัววินนี่เลยลูกเปียวมารอโหอ่ะด้านเนไลค์กดน่ะเนดองเนดิเก๋บาไอ้เกษาโหบวชตาวินทาตู้แม่มาโหบ่าอยากอ่องกูซี้ยงไปเป๋เนาะซี้ยงเลยส่วนเนี่ยซี้ยงจีเลยโหได้มั้ยโหว่าตะดิรอทาเนาะมาซิจ๊ะမေးလိုက်ဆိုရင်နေတော့ကြောင်ပါဟာမနေရတော့ဗျာတနေကုန်လုံးစိတ်ဥညံ့နေရပါဒါနဲ့အဲ့မိမရောဘာလုပ်လဲဩဘူးရမလဲအကျွေးရှင်နေပေါ့ဟိုငါသူ့အကိုစီမှာအကျွေးတင်နေရလေအဲ့ဒါအဲ့အကျွေးမှာမဆက်နိုင်ဆိုရင်သူ့ညီမကိုယူရမယ်လေအဲ့လိုလုပ်နေဟာစိတ်ညစ်လိုက်ဟမ်လူအကျွေးနဲ့တင်းလို့ရလို့လားရမရတော့မသိဘူးသူတို့ကြည့်ရတော့တကယ်လုံးမရုပ်တွေပဲပြီးတော့သူတို့ကလူမိုက်နေတာဟိုအဲ့ဒါကြောင့်ဟိုငါလက်ကီကိုအမြန်ဆုံးတွေ့မှောက်ဖြစ်မှာ
လက်ကီထားခဲ့တဲ့စာရောပါလာလားစာအတန်းကြည့်မယ်ဆိုလို့ရှိရင်တော့လက်ကီးရလေရှင့်ဦးရှောင်းနေရပြီးတော့လေသူအဲ့ဒီအိမ်မှာပဲရှိဦးရှိလိမ့်မယ်အဲ့လိုကြီးတော့မဟုတ်ဘူးねတွေ့တော့ဟိုဒီကောင်ကအရင်တည်းကအဲ့လိုပဲတနေပြီးတနေဒီကောင်ကပြောင်းပြီးနေတတ်တာဟိုအဲ့တော့ဒီစာထဲမှာရေးတဲ့အတိုင်းဒီကောင်ထွက်သွားပိုးပြီးဖြစ်နိုင်တယ်နေစောကျမကမေလွမ်းမှာကျမအောင်ရှုံမှာဟေးမော်လေဟိုမေလွမ်းပြောရလဲဟုတ်ရောဟုတ်မှာတို့ဒါနဲ့ဟိုငါတို့ကဘာဆက်လုပ်အောင်မလားဆိုကျမတို့သူ့အိမ်ကိုစောင့်ကြည့်ရမယ်ညောင်ညောင်ညောင်ရာကြီးဘယ်လိုရှာလို့မတွေ့သေးဘူးအခုချိန်ကြီးဘာသူပြောရလဲဆရာတတိယသမီးဝါလေးအခုချိန်ရှာလို့မတွေ့သေးဘူးလားဆရာမင်းကကားပေါ်ဆင်းလာခဲ့တယောက်တည်းပါဆရာဘယ်သူမှမပါပါဘူးခင်ဗျာဖြစ်နိုင်မဖြစ်နိုင်ဘူးမင်းတို့သိရလားသိကြလားသိကြပါလားညောင် तू အစနောက်ဓာတ်အတန်တာငါမစင်းရင်လည်း तू ကြိုစင်းပြီဒီထက်ပတ်ပုံနေဘလို့လို့မလဲမင်းတို့သိချာချပါဘွာဘုံရှုပ်ကုန်မယ်ရှာပါဆရာ CCTV လည်းကြည့်ပါဘယ်သူမှမရှိပါဘူးဆရာမဟုတ်ဘူးနော်နေသိကြလို့လားသိကြပါလားဆရာတို့ငါအကုန်ရှုပ်ကုန်နေပြီကြီးကုန်နေပြီတကယ်မရှိတော့ဆရာဟာပြဿနာပဲဘွာဘာနေမှမသိတော့ဘူးမင်းတို့မဟုတ်သေးဘူးနော်ပြောင်းမောင်စုငါဆက်တာငါသမီးဖုံးမကြိုက်ပါလားဘာတွေဖြစ်နေလဲဟိုဆရာအိုးဝါနေရညခင်းဆုံးအဲ့မျိုးလိုမောင်ဆရာဘယ်ပေါ့မင်းအတန်တုံတုံကြီးနဲ့ဘာတွေဖြစ်နေတာတော့ဟိုဆရာဟိုရန်ကုန်နဲ့ပြည်ဦးတွေကနေရာသီဦးတွေနည်းနည်းကိုွာတော့ကျွန်တော်လည်းချမ်းနေလို့ပါဆရာရဲ့အေးအခုငါဖုံးကြိုက်ထားမယ်ငါသမီးကိုသွားနှုတ်ပြီးတော့ဖုံးပေးပြောခိုင်းလိုက်ဆရာဟုတ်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 ကဲ့ဆရာဟုတ်ချိုင်ဘာဖြစ်လို့လဲမင်းဘောဝါလေးဟန်ဆောင်ပြီးသူ့ဖေနဲ့ဖုန်းပြောတာဟာဖြစ်ပါမလားချိုင်ရဲ့အသက်ပဲတူပါမလဲဒီအရာအရင်ကြည့်ဘူးသူတို့တားဖာနေရောက်ကဖုန်းနဲ့တိတ်ပြောတာမဟုတ်သူသမီးတန်လဲသူသိမှာမဟုတ်အဓိကနေအိတ်ရှင်ဝူတန်လဲပါပြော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 ဟယ်လိုဒေးဒီမီညီအခုတည်းအိတ်ရမထားသေးဘူးလားသမီးလေညခင်းဆိုရင်အိပ်ပျော်သွားလို့ဒဲဒီရဲ့ဟဲ့ဘောဝါလင်းနင်ငါ့ကိုဘလို့လေတံနဲ့ပြောနေရလဲဟမ်ဘာလဲညအတော့တာအရှင်အခုတည်းဒီအမှုမပြေသေးဘူးလားမတော့ပါဘူးဒဲဒီရဲ့ဟဲ့ဘောဝါလင်းနင်ငါ့ကိုနောက်မနေနဲ့ထားတော့ပြီးရင်လုပ်ငန်းအခြေအနေလေးငါ့ကိုပြန်ပြောပြဒါပဲဟုတ်ကဲ့ဒဲဒီ